နေဆက်ကတစေဆန်နဲ့စကွဲတင်ပို့မှုကနေရရှိတဲ့ပို့ကုန်ရောက်ငွေပေါ်မူဝါဒပြောင်းလဲတက်မှတ်လိုက်ပြီဖြစ်တယ်လို့စံကုန်သေးတွေထံကနေတီးရပါတယ်ပို့ကုန်ရောက်ငွေရဲ့65ရာခိုင်နှုန်းကိုဗဟိုဘဏ်တက်မှတ်စစ်နဲ့တရက်အတွင်းမြန်မာကျပ်ငွေနဲ့မဖြစ်မနေလဲလှယ်ကြရမှာဖြစ်ပြီးရရှိတဲ့35ရာခိုင်နှုန်းကိုဈေးကွက်ပေါက်စဲအတိုင်းသုံးစွဲခွင့်ပြုကြောင်းတက်မှတ်လိုက်တယ်လို့စံကုန်သေးတွေကပြောပါတယ်ရခိုင်ဆန်နဲ့စကွဲတင်ပို့မှုမှာပင်လယ်ရေကြောင်းကတစေတင်ပို့မှုကိုပဲတက်မှတ်ထားတာဖြစ်ပြီးလက်ရှိမှာနေဆက်ကုန်တွေရေးမှာပါတက်မှတ်လိုက်တာဖြစ်ပါတယ်ဒါကြောင့်နေဆက်ကတစေစံတင်ပို့မှုရော့ကျသွားနိုင်ကြောင်းစံကုန်သေးတွေအနေနဲ့အကျိုးမြတ်ရရှိမှုအပေါ်တွက်ချက်ပြီးရောင်းချကြရမှာဖြစ်တယ်လို့မြန်မာနိုင်ငံစံစဘာကုန်တယ်များအသင်းကတာဝန်ရှိသူတို့က CNI သတင်းဌာနကိုပြောပါတယ်နေဆက်သမားကြီးကတော့အရင်ဒီတော့ယွန်းတို့ဘတ်တို့နဲ့ရောင်းတာပေါ့သူကပြရာရခိုင်မုံကြီးကနေတော့သူကတော့ဟိုနည်းနည်းတွက်ချိခိုက်တာပေါ့ဒီ65ကိုသူသူသတ်မှတ်တဲ့သုံးနဲ့ဆိုရင်တော့ဟိုနေဆက်သမားလည်းစိတ်တွက်ချိမကြိုက်တော့ဘူးထင်ပါတယ်နေဆက်ကတော့ဟိုဟိုဆန်ဖက်တန်ရုပ်ဝါနိုင်တာပေါ့ဒီပင်လေကျောင်းတော့ဒီဟာမျိုးတက်မှတ်ထားတာတော့ကြာပြီကြာဒီပြီးခဲ့တဲ့9လပဲ6လပိုင်းလားတဲ့ဟာဒီဘက်ဆိုတော့နေဘက်ကလည်းဟိုအဲ့လိုကြောင်းမယ်ကြောင်းမယ်လို့ဆိုအဲ့ဟာတော့အခုကတော့တကယ်ကြောင်းနဲ့ဘောမျိုးစာဆက်တယ်ကွာပုံတွေကတော့တက်ပြီးကြံရောင်းရမှာအေး65ကို2100နဲ့ရမယ်35ကိုအပြင်ပေါက်သေးနဲ့ရမယ်ဆိုတယ်ဒီလောက်ကြိုက်နိုင်တယ်ဆိုတာတွေ့ချက်ပြီးရောဒေါ်လာ100ဆိုကျွန်တော်က65ဒေါ်လာကိုသူရဲ့တမတ်နှုန်းတိုင်းရောင်းပေးရတယ်။ကျန်တဲ့35ဒေါ်လာကိုဟိုကျွန်တော်တို့အပြင်ပေါက်သေးနဲ့ရောင်းလို့ရတယ်။နေဆက်ကုန်တွေရိပ်မှာရခိုင်ကဆန်နဲ့စကွဲကလွဲပြီးပဲမျိုးဆောင်စီထွက်တိနှံပြောင်းရွာပါတရိတ်ဆန်နဲ့တရိတ်ဆန်ထွက်ပစ္စည်းတွေတင်ပို့မှုကနေရရှိတဲ့ပို့ကုန်ရောင်းငွေအပေါ်မှာပဲဗဟိုဘဏ်ကမူဝါဒတက်မှတ်ထားတာကိုတွေ့ရပါတယ်။မက်လာတရက်နေ့မှာနေဆက်ကတစင်ဆန်နဲ့စကွဲတင်ပို့မှုပို့ကုန်ရောင်းငွေအပေါ်မူဝါဒတက်မှတ်မှာဖြစ်တဲ့အတွက်နေဆက်ကုန်တွေအနေနဲ့အဲ့ဒီကာလမတိုင်ခင်ဆန်တွေကိုအချိန်မီတင်ပို့နေရကြောင်းဆန်နဲ့စကွဲတွေအဝယ်ရက်တက်နေပြီးချိတ်ချိတ်နေကြရတယ်လို့နေဆက်ကုန်တွေကပြောပါတယ်။တရုတ်နေဆက်ကုန်တွေရိပ်မှာဆန်နဲ့စကွဲတင်ပို့မှုကနေရရှိတဲ့ရွှေငွေတွေကိုလဲလှယ်ရမှာပြင်ပပေါက်စေကတရုတ်ရွှေငွေတရုတ်မှာမြန်မာကျပ်ငွေ426ကျပ်ရှိကြောင်းဗဟိုဘဏ်ကနေတက်မှတ်တဲ့ဈေးနှုန်းက308ကျပ်ပဲရှိတဲ့အတွက်ကုန်တွေအနေနဲ့ဆန်တဲ့အိတ်မှာတထောင်ကျပ်ခန့်နဲ့နာဆုံးဆုံးသွားမှာဖြစ်တယ်လို့မူဆယ်ဆန်စဘာကုန်စီတိုင်းဒုတိယဥက္ကဋ္ဌဦးမင်းသိန်းက CNI သတင်းဌာနကိုပြောပါတယ်လက်ရှိမှာသူကပြပိုင်းနောက်ကမှ35ကိုဝင်ကြည့်လို့တော့ပြောင်းမယ်လက်ရှိမှာတော့ရခိုင်တိုင်းနဲ့ကြာရခိုင်လို့အပြည့်ဟိုလူလူလာတာပုံစံကိုကြည့်တယ်ကြာရတော့လည်းပုံစံကိုကြည့်တော့ဥပမာပြပိုင်းအဲဒါကမြို့ကြီးကိုဆိုင်ကားဝင်ရုံကြီးကြာရတယ်အဲ့တရာကိုရခိုင်ကပုဂ္ဂလိကဘာလို့လားတန်းတယ်လို့ဒီကိစ္စကြီး400,000ဆိုင်ရတယ်အဲ65တမတ်တဲ့ဒီရှိဆိုရင်အဲဒါကမြို့ကြီးကိုဆိုင်ကားလိုက်တယ်ရုံကြီးကြာရရုံကြီးကြာရရင်ရုံကြီး65ကျော်ဘုံဘာတမတ်ကြီးကအဲ့လိုရှိရနေရှိတယ်35ရာခိုင်နှုန်းတော့426တိုင်လာပါတော့နော်ဘယ်လိုလဲပေါက်စီတိုင်းအဲ့ဒီပေါက်စီတော့ဒါကြောင့်65ရာခိုင်နှုန်းက426တောင်ရမယ်ဆိုတော့38ကျပ်ပဲရတဲ့အတွက်ဖတ်တဲ့အိမ်မှာဟုတ်လားတရားရခိုင်နှုန်းအပြည့်၄ရောင်းလောက်ဖိုင်တယ်တန်လေးကိုဗမာလူကတောင်းကြတော့မြင်လာဆုံးဆုံးသွားတော့တွေ့ရတယ်ဒီစိတ်ကတော့လက်မကြီးနဲ့လက်မကြီးအမိပို့ရတော့ဖိုင်လေးကိုဒါပေမဲ့အခုတော့ရွယ်ထားတဲ့ဝယ်ရရှိတာကလုံးလုံးကရက်တက်လာတယ်ကောင်းရှိတာလေးလည်းဆုံးဆောင်နေရရ။ဟော။ဘာလို့ဒီလိုဝယ်တာသူ့လာတဲ့အရင်ကအားပါပြီးတော့အားကောင်းကောင်းဝယ်တယ်လို့ချင်းချင်းပြီးဝယ်ရတာဟုတ်လား။ဟော။အဲ့ဒီနောက်ဆန်နဲ့စကွဲတင်ပို့မှုကနေပို့ကုန်ရောက်ငွေတွေအပေါ်မှာမူဝါဒပြောင်းလဲချမှတ်တဲ့အတွက်နေဆက်ကုန်တွေကဆန်တွေကိုဈေးနှုန်းလျှော့ပြီးဝယ်ယူမှုပြုလာနိုင်ကြောင်းဈေးလျှော့ဝယ်တဲ့အခါမှာတောင်သူတွေရောင်းချနိုင်မနိုင်ကိုစောင့်ကြည့်ရမှာဖြစ်တယ်လို့ဗရင်တော်ဆန်ကုန်စီတိုင်းအတွင်းရေးမှူးဦးတန်းဦးကပြောပါတယ်။35 35တက်မှနိုင်တော့သူရတဲ့ပတ်စံနေဝိုင်းစံစည်းရာသူလျှော့ဝယ်ရမှာပေါ့လျှော့ဝယ်လို့ဒီဘက်ကတောင်သူဘက်ကရောင်းနိုင်သလားမရောင်းနိုင်ဘူးလားဆိုတော့ဒါတော့ချိန်ချင်းစောင့်ကြည့်ရမှာပေါ့နော်အဲ့ဒါတော့ဘက်ကဒီရောက်ရပုံကုန်ရဝယ်ရနေသွားတယ်သူတို့မကြိုက်ရေးလျှော့ဝယ်မှာပဲအဲ့ဒါပစ္စည်းရဒီဘက်မှာတော့စကားပေါ်တဲ့ຢာဒီတော့မဟုတ်သေးဘူးသွားပေါ်ရရဒီကလေးလာမယ်လောက်မှမိသွားရလိုင်းလိုင်းပေါ်မှာဆိုတော့ဒီကားထဲမှာတော့အစ်မကြီးဖြစ်နေအောင်မြန်မာနိုင်ငံရဲ့ဗဟိုဘဏ်ရဲ့ဒေါ်လာသတ်မှတ်နှုန်းထားကဒေါ်လာ2100ကျပ်ဖြစ်ပြီးလက်ရှိပြည်မစျေးကွက်မှာဒေါ်လာ2800ကျပ်ဝန်းကျင်မှာဖြစ်ပေါ်နေတာကိုတွေ့ရပါတယ်။ဗဟိုဘဏ်ဈေးနှုန်းနဲ့ပြည်မပေါက်ဈေးဒေါ်လာကိုကျပ်900အထက်ကွာဟတာရှိနေတာကြောင့်ကုန်တွေတွေပြည်မပို့ရမှာတွက်ချေကိုက်ဖို့အတွက်ဈေးချဝယ်ယူလာနိုင်ကြောင်းဒါကြောင့်နေဆက်ဖို့ကောင်းဈေးနဲ့စကွဲဈေးကျဆင်းနိုင်တယ်လို့ကုန်တွေတချို့ကသုံးသပ်ကြပါတယ်။